လုပ်ပဲအားရကြီးကတို့ပြောထားတဲ့ဒီထောက်ချကျွန်တော်တို့အားလုံးဒီပဲအဲ့တော့တော့အဲ့ဒီအဆိုရကတော့ထောက်တာရေးတဲ့ဖြစ်လို့ဆိုတော့သူရဲ့ထုတ်တဲ့ကောင်တော့ watch tower ကလည်းဒီလိုတာအခုတော့ဘာလို့ထုတ်တာလဲသူရဲ့ပတိရှိတဲ့ကြီးကရက်ပရီကိုဆိုရကားတယ်အဲ့လိုခလာချက်ထားတာဒီအဆက်တော့တော့ဒီလက်ကားကိုပြန်ပိတ်တာဒီကပရီအားကိုကတတ်တာပဲတဲ့ဆက်တော့ချက်ခဲ့တဲ့ဒီအောက်ကတော့အားလုံးချက်တာဒါတော့အရင်ကပြန်ပိတ်တာတိုင်းခဲ့တယ်အားဒီလိုဘယ်ကဲစီးခဲ့တယ်ဆိုတဲ့ဘက်ကိုဝင်လာတာစီးခဲ့တဲ့ရှိတယ်ဘယ်ကဲစီးတယ်ဒါတော့ဒီကစရေးရပုဂ္ဂိုလ်ချက်ဆိုတဲ့ဘက်ကိုဝင်လာတယ်အဲ့ဒီအဓိကချက်ကသူတို့ကိုဘယ်ကဲစီးခဲ့တဲ့ပြောင်းမှာပြန်လာခိုင်းဖို့ဖြစ်တာပိတ်ဆို့ဖို့ဆက်ဒီလိုအပြင်ခြေဖို့မခံဘူးတတလုံးစက်ကူရုပ်ပဲနေနေတာဒါဆိုရင်အဓိပ္ပာယ်ရှိတဲ့ချက်လက်တွေနဲ့ဆွေးနွေးပွဲကိုလာတာဖြစ်ပါတယ်ဆိုရအကြောင်းလည်းဖြစ်ပါပြီလို့ထင်နေတာလည်းတော့ဟုတ်လေအားလုံးပဲမင်္ဂလာပါဒီနေ့ကတော့2016ခုနှစ်ဧပြီလ19ရက်တနင်္ဂနွေနေ့တော့ရောရောင်မှအထင်ကြီးရဲ့ခန်းဆိုလာတဲ့အချိန်လေးကဒီကံမှာကြောက်ရွံ့စွာအထင်ကြီးကကိုရှိကခန်းထဲမှာနေတာပါကျမတော့မသွားရတော့ဘူးရောရောင်ပဲသွားပါတော့ရောရောင်ခန်းရှိကိုရောက်တော့အထင်ကြီးလေးသူ့ထင်ရဲ့ခန်းထဲမှာဟောပြေဆောင်ကျန်းနေတဲ့ကြားရပါတယ်မင်းတို့လိုအမေလူတွေကဒီတိုင်းကကိုစာရေးခိုင်းနေစာဖတ်ခိုင်းနေငါတို့အတန်းလေးကတယောက်ဆိုရင်ဒီတိုင်းကတော့ဒီလိုက်ဖွင့်ပြီးကပြတယ်ဒါတွေပါလို့ငါကြတော့လုပ်လို့မရတာလေသခင်လေးကောင်းစားဖို့အတွက်တရားမဆုံးရင်ကျိုးထင်ရတာသက်ပိတ်ထားစာမဖက်ရင်ပြေသွားမှာမဟုတ်လားတချို့လူတွေဆိုလိုက်ဖွင့်ပြီးပစ္စည်းရောက်နေအောင်မြင်နေတာပဲဘာလို့မကြမှာစားကြဖို့လုပ်ခိုင်းနေတာလဲအဝေးကိုဆက်သွားကြတယ်ပြောတာစာအုပ်တွေနဲ့ပြပောက်နေပါတယ်ဒီစကားကိုကြားတော့ရောရောင်ရဲ့စိတ်ထဲမှာသူတို့ဘာလို့စိုးရိမ်နေကြလဲဆိုတာအခုမှနားလည်တော့တယ်ကျိုးထင်ရတာလိုက်ခံထားရတဲ့ကလေးတွေမဟုတ်ဘူးအင်တာနက်ပေါ်ကစိတ်တောက်တွေနဲ့ခင်းမရတော့တဲ့ကလေးဖြစ်နေတာပဲစာအုပ်တွေနဲ့ပြပောက်တော့အစီကံဝန်ထမ်းခတ်များအန်တက်ပြက်ကလဲကျသွားချိန်ရောရောင်မှဝင်ထူပေးတာပြီးတော့ကျိုးထင်ရမှာမကြည့်တာပဲဒါမကတ်နဲ့ပြောတာပစ္စည်းတစ်ခုချင်းပြပောက်လိုက်တော့ရောရောင်နှစ်ခုထိကသွေးတွေထွက်ကြလာပါတော့တယ်ဒါကြောင့်လောလောဆယ်ဒေါသထွက်နေတဲ့သူနားမှထွက်လာပြီးတစ်ခုမှသွေးတွေကိုတုံးနေချိန်အပေါ်ထက်မှတရားသဖြင့်လေးကရောရောင်ကြည့်ပြီးအင်းတက်လုံနေတာပဲနောက်တရပြီလားဒီစကားကိုကြားတော့ရောရောင်ကတရားသဖြင့်လေးကျမနောက်တမရပါဘူးအဲ့ဒီအချိန်မှာကျမသာနောက်ဆုံးခဲ့ရင်ကျိုးမိနေတဲ့ရှူနေတော့လို့ခက်တွေ့ပုံပါတရားသဖြင့်လေးကလည်းအဲ့ဒီတော့အင်ကြီးတာမင်းကိုကျေးဇူးတင်ရမယ်ပေါ့ကျိုးထင်ရကကလေးတယောက်ပဲရှိသေးတယ်ရောရောင်မှလည်းဟုတ်ပါတယ်သူကလမ်းမနေတဲ့ကလေးတယောက်မို့လို့ပဲတယောက်ကသူ့ကိုဆွဲတင်ပေးဖို့လိုတာပါကျမစူးစမ်းကြည့်နေတယ်ပြောလိုက်တော့တရားသဖြင့်လေးကမယုံကြည်သောစကားလုံးတွေနဲ့မိရဲ့ဒီလိုဉာဏ်ဉာဏ်နဲ့လေးနဲ့အဲ့ဒီနဲ့ဆိုလေးကိုပြောင်းလဲနိုင်မယ်ဖြစ်နေတာလားမိုင်းနေလိုက်တာဟာမိုင်းသေးတာမဟုတ်ပါဘူးကလေးတယောက်ပြည့်စည်သွားမှာကိုကျမမကြည့်ရလို့ပါပြောပြီးစိတ်ထဲမှာလည်းကျမနဲ့ကျမအမတော်မလို့ပေါ့သူကအတိတ်ကိုပြန်ကြည့်လိုက်တဲ့အခါရောရောင်နဲ့အမဖြစ်သူလမ်းလျှောက်လာတဲ့အချိန်ဒီနာကဖြတ်သွားတဲ့သူကင်ထားတဲ့ပစ္စည်းလေးကိုရောရောင်ကသဘောကျပြီးလိုက်ကြည့်ပြီးတာကိုအမဖြစ်သူကပြီးတော့ရောရောင်ခဏဆောင်တော့အမပြန်လာခဲ့ပြီပြောပြီးပြန်လာတော့စပါရဲ့ပတ်စံအိတ်လေးတစ်လုံးကိုပြီးလာပါတယ်ကိုယူလာတယ်ဆိုတာမသိပဲသဘောကျနေနေတာပေါ့ဒါပေမဲ့နောက်မှဆိုင်ရှင်လိုက်လာပြီးတခုမှလို့တော့ရေမတယောက်ဘာလို့ရမှန်းမသိဖြစ်သွားခဲ့ရတယ်အဲ့ဒီအချိန်မှာတယောက်ယောက်ကကိုယူလာဟာမှားတယ်လို့လမ်းညွှန်ပေးခဲ့ပြင်ကြားပေးခဲ့ကျမကားကြုံပြီးတော့မေးကင်းဖို့